ကျွန်တော်နာမည်ကဦးအုတ်ကောင်လို့ခေါ်ပါတယ်ကျွန်တော်ကဒီ creation မြန်မာမှာဒီ coffee jam ရဲ့ coffee ပညာရှင်ကြံပေးပုဂ္ဂိုလ်တွေနဲ့ကျွန်တော်2008ခုနှစ်လောက်ကစပြီးတော့တာဝန်ယူလုပ်ကွန်ပေးပါတယ်ကိုနွေးမောင်မှာကျွန်တော် creation မြန်မာ coffee jam မှာ coffee jam manager အနေနဲ့တာဝန်ထမ်းဆောင်နေပါတယ်ကျွန်တော် coffee jam ကျွန်တော်ရဲ့လုပ်သက်ကတော့73နှစ်ရှိပါပြီကျွန်တော် coffee jam ဧက200ရှိပါတယ်ကျွန်တော်ဒီ site view မှာ site တာအားလုံးလွယ်တယ် site view ဤပညာဘယ်လို site ပြောမလဲဘယ်လိုအထွက်အထိပ်အောင်လုပ်မလဲဆိုရင်ဤပညာတွေမရှိဘူးပေါ့အဓိကအရေးကြီးတဲ့ချက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ကဒီအသီးအထွက်ပမာဏကိုတွက်ချက်ရတယ်မြေစီရဲ့ပမာဏအသီးဘွတ်အတွက်မြေကိုစစ်ဆေးဆန်းသတ်ရတယ်အဲဒီ reset တွေနောက်ဟိုအသီးထွက်တဲ့ reset တွေ swine တဲ့ reset တွေကိုကြည့်ပြီးတော့မှကျွန်တော်တို့နှစ်စဉ်ဝင်ငွေဘယ်လောက်ဝင်နိုင်လဲနှစ်စဉ်အသီးဘယ်လောက်ထွက်နိုင်လဲကျွန်တော်တို့နှစ်စဉ် sustainable farming ပေါ့နော်အဲဖြစ်ဖို့အတွက်ကျွန်တော်အများရန်ဒါထွက်ချက်ပြီးတော့စစ်ဆေးလှုပ်ဆောင်ရတယ်ပေါ့ကျွန်တော်တို့ဒီယာလာမြန်မာရဲ့เนาะမြေစီလွန်ဆန်းသတ်မှုအတွေ့အကြုံတွေရရောကျွန်တော်တို့ဒီပြည်ဦးနေမှာရှိတဲ့မြေအများစုဟာ PA5 အောက်เนาะမြေချင်ခံကိန်း5အောက်ယွန်းနေနေတာကိုတွေ့ရှိရပါတယ်ချင်းတဲ့ဘက်ကိုသွားနေပါတယ်တခုရေးကြည့်တာကဘာလဲဆိုတော့ coffee သီးနှံဟာမြေချင်ခံတက်အဆင့်5ကနေ6ထိလိုအပ်ပါတယ်တကယ်လို့မြေချင်ခံတက်ကလိုအပ်တာထက်ယွန်းနေနေမယ်ဆိုရင်ကျွန်တော်အပြင်နေတဲ့ဟာဒီ phosphate ထည့်ဆုပ်ယူမှုကိုနှောင့်နှေးစေပြီးတော့သီးနှံထွက်နှုန်းကိုလျော့ကျစေမှာဖြစ်ပါတယ်အမှုရဆိုရာရာကလေးတွေလည်းရောက်လာရင်လည်းသူတို့လည်းနိုင်ငံနေကတွေမှာထုတ်ထားတဲ့ thesis ဆိုရင်ပေါ့အောက်တန်းနေနဲ့ပြောပြရအောင်ကျွန်တော်စမ်းသုံးကြည့်လိုက်တော့အပင်တွေကလိုချင်တဲ့ဟာခေါ်တယ် specification ပေါ့ကျွန်တော်လိုချင်တဲ့ specification ကိုရောက်လာအဲ့ဒါနဲ့ကျွန်တော်ကရာရာကိုအဲ့လိုကနေစသုံးဖြစ်တာပေါ့ဗျာ coffee site ခင်းနေမှာတော့မြေစီလောကအဓိကလုံလောက်တဲ့အာဟာရဓာတ်တွေရရှိဖို့နောက်တစ်ခုကကျွန်တော် coffee bean တွေမှာယောဂခန္ဓာအားမြင့်မားလာဖို့အတွက်ကျွန်တော်အရေးသွေးပြည့်တဲ့coffee အထွန်းနှုံးကောင်းဖို့အတွက်ကျွန်တော်တို့ coffee ပင်မှာဒီကယာရန်နဲ့အတူပေါ့နော်ကျွန်တော်လိုအပ်တဲ့အာဟာရအစီအစဉ်ပြူဟာတွေကိုလည်းချမှတ်လုံဆောင်နိုင်ခဲ့ကြတယ်ပေါ့နော်ဒီမိုပလော့လေးလုပ်တဲ့အပြင် reset တွေကြည့်တယ်ကျွန်တော်ကိုယ်တိုင်လည်းအမှဆအစဉ်ပြေလာအနေထားလေးတွေ့တဲ့တို့ကြောင့်မို့ the whole farm ပေါ့တစ်ချမ်းလုံးကိုကျွန်တော်ယာရာမျိုးစာကျွေးရယ်ပေါ့မျောစာကျွေးတဲ့နီးစနစ်ဆိုတာတဲ့မျောစာကျွေးပုံကျွေးနည်းနဲ့ချိန်ကပ်ကျွေးဖို့နော်အဲ့ဒါလေးကတော့ဟိုယာရာကလူတွေရဲ့ကုမ္ပဏီကဒီအတွေ့အကြုံနဲ့ကျွန်တော်လေ့လာထားတဲ့အတွေ့အကြုံနဲ့တိုက်ဆိုင်တယ်ပေါ့။ဘာလို့ဆိုရင်ဒီကောင်တာမာအဖြစ်တော့ယောဂတန်လည်းမခံနိုင်ဘူး။ပိုးကြိုက်တန်လည်းမခံနိုင်ဘူး။ဒါနဲ့ယာရာကိုကျွေးလိုက်တော့ဘာတွေ့လဲဆိုတော့အရွက်က thick ဖြစ်တယ်၊ထူတယ်၊ dark green လည်းဖြစ်တယ်။ဆိုတော့ဒါ very good result ကျွန်တော်တို့ဟာစိုက်ပျိုးထုတ်လုပ်တဲ့မြေတိုင်းကိုတေးချစွာဂရုစိုက်ဖို့လိုပါတယ်။တောင်သူတွေအနေနဲ့အည်သွေးမြင်မာတဲ့မျောစာကိုနီးစနစ်မှန်မှန်ကန်ကန်နဲ့အသုံးပြုမယ်ဆိုရင်တောင်သူတွေရဲ့မြေကြီးတွေဟာလည်းပဲမပြတ်စည်းနိုင်တော့ပါဘူး။တောင်သူတွေရဲ့မြေကြီးကနေအည်သွေးပြည့်ဝတဲ့ဒီနန်တွေအထွန်းနှုံးတွေကိုရရှိဖို့အတွက်ကျွန်တော်တို့ကုမ္ပဏီမှာရှိတဲ့ယာရာမီလာနဲ့ယာရာလီပါလိုမျိုးအည်သွေးမြင်မာတဲ့ဒီနန်ဟာရတွေကိုမဖြစ်မနေအသုံးပြုဖို့လိုအပ်ပါပဲ။မြေကြီးကိုခိုင်းစားရင်မြေကြီးကိုပြန်ထည့်မှာပါ။ကိုစိုက်မဲ့အပင်ကရှင်းတာမယ်ရေရှည်ရတည်ဆိုတော့ကျွန်တော်ပြင်တာကတော့မြေကြီးကိုလည်းခိုင်းစားမယ်ကိုလိုချင်တဲ့အပင်ရဲ့အထွန်းနှုန်းကိုလည်းကောင်းစေရမယ်နောက်တစ်ခါကတော့လို့ပေါ့ဒီ employment holding တွေပေါ့နော်အခွင့်အလမ်းတွေလည်းပေါ့ဒါကသဘာတူပြီးရှိနေရတဲ့နီးစနစ်တွေကဒီတဘာဝပတ်ဝန်းကျင်ထိခိုက်မှုတွေလည်းဟိုတက်နိုင်ဆုံးရှော့ချထားရှော့ချလိုက်နေပေါ့เนาะကျွန်တော်မျိုးစာကိုလည်းလိုအပ်ထက်ပိုပြီးတော့သုံးစရာမလိုဘူးပေါ့ဘာလို့လဲဆိုတော့ဒီအပင်မှာ coffee သီးနှံတွေကလည်းတကယ်တမ်းသူလိုအပ်တဲ့ပမာဏကိုပဲကျွေးရတာပေါ့ဒါအဲ့တော့ကြောင့်မို့လဲလိုအပ်တဲ့ပမာဏကိုကျွေးရတဲ့အတွက်ကြောင့်မို့ထိအောင်မြင့်မားတဲ့ဒီအာဟာရဓာတ်တွေကိုရတယ်အဲ့တော့လည်းကျွန်တော်တို့ကတစ်ဖက်ကနေမှကုန်ကျစရိတ်ကိုလည်းအများကြီးရှော့ချနိုင်တယ်ပေါ့အဲ့တော့နောက်ဆုံး result မှာတော့ကျွန်တော်အသီးနှံအထွန်းနှုန်းတွေလည်းပုံမှန်တိုးတက်လာတယ်ပေါ့เนาะကျွန်တော်တို့ကတော့ဒီ site view ရေးဆိုတာလည်း CY တခုထပ်ကိုလည်းပို့တယ်ဒီဘာကြောင့်လဲဆိုတော့ data တွင်အလုတ်ကိုင်ခွင့်လန်းတွေကိုလည်းဖန်တီးပေးတယ်လူမှုတောင်းဝန်းတွေကိုလည်းပုံမှုပြီးတော့တိုးတက်စေတယ်ပေါ့